အားလုံးပဲမင်္ဂလာပါဒီနေ့သာသနာတော်နေ့2562ခုနှစ်လူတော်ဝဟကောသာတက္ကရေ1380ပြည့်နှစ်ပထမဝါဆိုလာဇန်9ရက်ခရစ်နှစ်2018ခုနှစ်ဇွန်လ21ရက်ကျသာပတိနေ့ညချမ်းကာလည8:00တိချိန်မှစတင်၍ရန်ကုန်တိုင်းဒေသကြီးတကောင်မြို့တွင်မြောက်ပိုင်းမြို့နယ်42ရပ်ကွက်ဘုံမူပါတို့လမ်းမကြီးနေ၌တည်ရှိသောကိုဝဲရသာသနာပြုเจ้าနယ်ကြီးတွင်မှနေ၍ညစဉ်ညစဉ်ဓမ္မသဘင်တိုက်ရိုက်လိုက်ထုတ်လွှင့်ခြင်းစီစဉ်စတင်ပါ၏တရားချေခင်တော်စဉ်ပေါင်းတို့အားဒါနသီလဘာဝနာဗုဒ္ဓနုဒတိမေတ္တာအတုပမရဏတတိကထာစဉ်9ရပ်ကိုစဉ်တိုင်းပြောပြလာရာဝယ်ဒီနေ့6ခုမြောက်ကထာစဉ်ဖြစ်သောအတုပဘာဝနာကမ္မထံရဲ့အဆက်တရားဆောင်မှာတော့ဖြစ်ပါတယ်တရားကောင်းစဉ်နာမည်ကလမ်းလျှောက်တဲ့အရိုးချောက်ကလေးဒီလမ်းလျှောက်တဲ့အရိုးချောက်ကလေးဆိုတဲ့တရားဓမ္မကထာဒေသနာကိုစတင်လို့ဟောကြားနာကြကြီးညိုကြရအောင်သုံးလောကထွတ်တဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးကိုနမောတတသုံးရည်ညာစွာရှိခိုးကြတော်လို့ဥတိုက်ကြပါဥစုရဲ့နမောတတဘဂဝတောအရဟံတောဓမ္မသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟံတောဓမ္မသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟံတောဓမ္မသမ္ဗုဒ္ဓတ္တတရားရှိခင်သူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့ဒီကနေ့ညပြောပြမယ်တရားတကားရဲ့ခေါင်းစဉ်နာမည်ကလမ်းလျှောက်တဲ့အရိုးချောက်ကလေးတရားရှိခင်သူတော်စင်ပေါင်းတဲ့ဦးဇေတော်တို့လေဘောဝတန်တရားဆက်ဆက်ကတွေ့မဲ့လာခဲ့တယ်ဒီကန္နာကိုပေါင်းကြီးကိုလှပတင်းတယ်လေလို့ကြီးပဲတသံတရားလုံးကထင်မှတ်လာခဲ့ကြတာပါသူတော်ကဟောခုကြတော့မှမတင်းမတယ်မလှပဘူးလို့ပြောင်းပြန်ကြီးပြန်မဲ့ကြရတော့မယ်ဆိုတော့တော်တော်တော့ခက်မှာပါပဲအင်္ဂလိပ်စာတန်တဲ့စကားပြောနေတဲ့ဆရာသူပြောဘူးလေအင်္ဂလိပ်စာသင်ရရင်တခါမှမသင်ဘူးတဲ့အဖြူတဲ့တသက်ကိုသင်ရတာလွယ်တယ်အင်္ဂလိပ်စကားတန်တော့ကိုယ့်ဘာသာကိုမပြီးမသားကျက်မှတ်ထားခဲ့ဘူးတဲ့အမှားကြီးကိုမှတ်မိနေပြီးသားဖြစ်တဲ့သူကိုသင်ပေးရတာပိုခက်တယ်ဘာကြောင့်လဲဆိုတော့သူမှားပြီးမှတ်ထားတဲ့အရာတွေကိုပြန်ပြင်ပေးနေရတာတော်တော်နဲ့ရှေ့မရောက်ဘူးတရားချစ်ခင်သူတော်စင်ပြိဿအပေါင်းသူတော်ကောင်းလို့ဘယ်ရမစုံစင်းတို့တွေကနှုတ်လွန်လက်လွန်ဖြစ်သွားရင်တစ်ခက်တယ်ဘဝတရားဆက်ဆက်မှာငါလှတယ်ငါကြောတယ်ငါတင့်တယ်စသဖြင့်မှန်မှန်ယဉ်ယဉ်ကြီးမှတ်သားလာခဲ့ကြတာဟာတော်တော်ကြာနေပြီဖြစ်တယ်လို့မှန်းပြီးတော့မှတ်ခဲ့ကြတာကလည်းတော်တော်တော်မှများနေခဲ့ပြီဒါကတော့ငါသားဒါကတော့ငါမယားဒါကတော့ငါသမီးဒါကတော့ငါဇနီးဒါကတော့ငါပြည့်စင်ငါဥစ္စာဒါကတော့ငါအိုးအိမ်တိုက်တာချမ်းမြေရတနာရွှေငွေအစာရှိတဲ့ပြင်သက္ကရာဒိဋ္ဌိတွေရှည်တတ်နေပြီးတော့တဏ္ဍာငါနဲ့မှတ်လာခဲ့ကြတာတွေဟာရေတွက်လို့တော့မရလောက်အောင်များလာခဲ့ရောပေါ့ငါလာတယ်လို့မှတ်ခဲ့ကြတာကငါမလာဘူးလို့ပြောင်းပြန်ကြီးပြန်မှတ်ဖို့ဆိုတာရေတော့မလွယ်ပါဘူးဈေးကားကြီးကိုကိုမကြိုက်တာမှန်ပေမဲ့ယောဂါပြောင်းမယ်မှန်းသိရင်ကြိတ်မိတ်ပြီးတော့ညိုချတောက်ရတယ်လို့ပဲပေါ့အတုပါတင်ညာအတုပါဘာဝနာကိုရှုမှတ်ပွားများရတာဟာယောဇရာကောင်းလာတာမှန်ပေမဲ့အဲ့ဒီလိုယောဇရာကြီးဖြစ်နေတာကိုပဲ
အမှန်တိုင်းမြင်အောင်မဖြစ်မနေရှုမှတ်ဆင်ခြင်ပွားများကြရမှာပေါ့။တရားချက်ခင်သူတော်စင်ပြိဿပေါင်းသူတော်ကောင်းလို့တရားချက်ခင်သူတော်စင်တို့နဲ့ဦးဇင်းတို့တို့ရဲ့ပတ်ဝန်းကျင်မှာဟောလူတော်ပြင်ကွယ်လွန်ရှာပြီ။ဒီလူတော်ပြင်ကွယ်လွန်ရှာပြီလို့ကြားလိုက်ရရင်ဩငါတို့တွေလည်းအလဲရောဘယ်တော့ရောက်လာမလဲလို့တပြင်းချပြီးရင် ပြေးလိုက်နေတော့တာပါပဲ။ငါသည်မုတ်ချသေးရမည်။အချိန်မိုင်းသာလိုတော့သည်အသိမဟုတ်ခင်ညံဥအောင်ကြိုးစားမှတရားထုတ်ပါမှတော်တော်မည်။ကျေးဇူးတော်ရှင်မဟုတ်ကြတော့ဘုရားကြီးရဲ့ဒီဩဝါဒစကားလေးကိုလည်းမမေ့ကြစီခြင်းပါဘူး။ခလေးလေးတယောက်မွေးလာတယ်၊လူကြီးတယောက်သေးသွားတယ်။ အဲ့လိုမွေးခြင်းနဲ့တည်ခြင်းတို့ရဲ့ဈာကာလတစ်ခုကိုပဲဘဝလို့ဦးဇင်းတို့တွေသူတော်ကောင်းတို့တွေပြောနေကြတာပါ။တချို့ကငါကဥစ္စာပေါ်တယ်ဟေ၊ငါကရုပ်ကြောတယ်ဟေ၊ငါကပညာတတ်တယ်ဟေ၊ငါကအစဉ်တန်းမြင့်တယ်ဟေ။ငါကတော့ဂုံတရေရှိတယ်၊ငါကတော့ဇွေမျိုးတိုင်ဝိုင်းတောင့်တင်းတယ်၊ငါကစွမ်းရည်တက်တည်ရှိတယ်။စသဖြင့်လက်မထောင်ကိုယ်ရည်တွေးနေကြတယ်။ အဲ့ဒီမွေးခြင်းနဲ့တည်ခြင်းတို့ရဲ့ဈာကာလလေးတစ်ခုကိုတင်စားနေကြတာပါပဲ။ဒါပေမဲ့တကယ်တော့နောက်ဆုံးမှာအားလုံးဟာတည်သွားကြတာပါပဲ။တရားချက်ခင်သူတော်စင်ပြိဿပေါင်းသူတော်ကောင်းတို့တွဲနေရသမျှဟာခွဲကြရဖို့ပါပဲ။ပေါင်းနေကြရသမျှဟာလည်းပဲဟောင်းဖို့ပါပဲ၊မာနေကြရသမျှဟာလည်းနာဖို့ပါပဲ။ ပြိုနေရသမျှဟာလည်းအိုဖို့ပါပဲ။နေနေရသမျှဟာလည်းသေဖို့ပါပဲ။အားလုံးဟာပြီးတော်လဲပြီးသွားတာပါပဲ။မပြီးသေးလို့သာမပြီးသေးတာပါသူတော်ကောင်း။လူတွေဟာသေသွားကြတယ်။သေသွားကြပြီဟေးဆိုရင်အဲ့ဒီအသေးကောင်းကြီးကရောင်ကန်ပုတ်ပွားလာတယ်။ဒါတွေကဖြူလာတယ်၊နီလာတယ်၊ညိုလာတယ်။ ခန္ဓာကိုယ်သုံးဆန်းတဲ့ကောဒါသားတွေကကြီးတယ်၊သငယ်ကြီးတယ်၊တဇောသောတဇီစီနဲ့ထွက်လာကြတယ်ဟိုတစ်ပိုင်းဒီတစ်ပိုင်းပြက်ကြပြုတ်ကြသွားတယ်ဒီသုံးဆန်းတဲ့ကသင်္ချိုင်းဝမှာဒီအတိုင်းလာပြစ်ထားလိုက်လို့ကတော့ခွေတွေ၊ကြီးကန်းတွေ၊လက်ရတွေ၊ကြိုက်စားခြင်းတွေရာကြီးဖြစ်နေတယ်။ကြားလာတော့ခေါင်းကတခြားခြေထောက်ကတခြားလက်ကတခြားကွဲပြားပြီးတော့ကျဲပြန့်သွားကြတော့တာပါပဲ။ ဒါနဲ့ပွေပြီးတော့ပြစ်ချလိုက်သလိုကျင်မွားကွဲစိတ်ကျဲပြန့်သွားတဲ့တွေတွေကယောစီဘောလောက်တွေကတကြီးကြီးယိုထွက်နောက်ဆုံးတော့ယိုတွေကြီးပဲပြန့်ကျဲကျန်ခဲ့တာပေါ့။ဘဝတစ်ခုမှာဘာကြီးပဲဖြစ်ခဲ့ဖြစ်ခဲ့ဘာကောင်းကြီးပဲကြီးကျယ်ခန္ဓာကဲခန္ဓာကဲသုတ္တန္တဇသင်္ချိုင်းဝမှာတော့အယူဆလေးတွေပဲကျန်ခဲ့မှာပေါ့။ ဟောဒီကဘာလောကကြီးထဲမှာမြန်မာကွာအိန္ဒိယကွာတရုတ်ကွာအမေရိကန်ကွာပြင်သစ်ကွာအစရှိသဖြင့်လူမျိုးတွေဘလောက်တောင်ပဲကွဲပြားကွဲပြားအသားမဲတွေကွာမသားဖြူတွေကွာဝါးတွေကွာညိုတွေကွာစသဖြင့်အယောင်တွေဘလောက်တောင်ပဲမတူမတူရုပ်ချောတွေကွာရုပ်လာတွေကွာရုပ်ဆိုးတွေကွာမလာဘူးကွာစသဖြင့်အခြေအနေချင်းဘလောက်တောင်ပဲခြားနာခြားနာတဲ့ တူညီတာကတော့ခန္ဓာကိုယ်ကြီးမှာသုံးမျိုးရှိတယ်။တက်အနံ့ဆိုးတွေမြေရန်ထွက်နေတယ်။နံပါတ်၄ညစ်ပတ်ပေးရည်နေတယ်။နံပါတ်၃အောအံ့ခြင်းစရာကောင်းတော့အောင်ယွန်းစရာတွေအပြည့်အသိရှိတယ်။အားလုံးဟာအခြေခံမှာတော့မလတ်မပယွန်းစရာကောင်းတာတွေကြီးပါပဲ။ဒါတွေကိုပါဠိလိုအတုပါလို့ခေါ်ရတာပေါ့။ အဲဒီလိုအတုပမလတ်မပမတင့်တယ်တာကိုပဲမလတ်မတမတင့်တယ်ပါဘူးရေလို့ရှုမှတ်တာကိုအတုပဘာဝနာလို့ခေါ်ရတယ်။ဒါမှအပြင်တော့အသက်ကင်းမဲ့သွားပြီဆိုတဲ့လူသေးကောင်းကြီးတွေကမှအတုပလို့ပြောကြတာ။တကယ်တမ်းမှာတော့မဟုတ်ပါဘူးတဲ့။တက်ရှိထင်စားရှိနေတဲ့တရားဝါအလုံးဟာလည်းအတုပတွေကြီးပါပဲ။
อาตุวะก็อาตุวะเยลูกเมียนแต่เมียสิจาแต่นาติแต่เมียนเมียญาดีแต่ยาฤเนี่ยน่ะชุเมียนแต่เมยสุยพอดิกะบาโลกะตะเพมาเตยารุเตยาญัตติยาจินสยาจีบาเปตุรกองบ่เมียนเลยบ่เปียโอ้ชิชิรงครับอะเสนตังฆาระกิฏะโซเลเสียรอสบายเสียรออีตะบายเยธรรมะโกยนี้ตะบายชิเกวี ดูหาใบชวยๆยิ่งขึ้นเลยไปยืนอยู่ว่าไดกันแลเลยเราก็จีนเนี่ยอ๋อใบจีก็เลยปูไล่ท่าลูเตกองนี้ปุ๊บกว่าลานนี้ได้ใจมั้ยไอ้นี่ชิมเนี่ยนี่ใบปูรายนี่ก็อตุบะภาวนาอตุบะปัญญานี่ปวาพี่แล้วเตยารุเตยาเนี่ยยากเก๋นี่นอกดาวก็มาตะคู่ชี้ได้เลยယောက်จาเตยา တော်ထဲမှာလုံးလို့ရာကနေမမမမအိမ်မြန်လာအိမ်ရောက်တော့မိမကကိုယ်ရင်မှာရာနေတဲ့ဇနီးပို့လို့ပလက်ပို့စုပ္ပဆက်ပလက်ကြီးအိပ်ပြောဘိုင်ကြီးကဖောင်းကားပြီးပလက်နဲ့အိပ်ပြောနေတဲ့ဒီမိမမိုက်ပူပူကြီးကိုကြီးအောင်မလေးသုတ်တတဇသင်းကြီးဝမှာသေလို့ပြစ်ထားလိုက်တာ၃ရက်လောက်ကြာတော့ပုတ်ပွားနေတဲ့အတုပကြီးလိုပါလား အဲ့တော့သူမိမ့်မှာဗိုက်ကြီးတဲ့ကိုတွေးပြီးတော့တွေ့ပြီးတော့အာသုဘဘာဝနာအာသုဘတင်ညာဘွားတော်ထွက်ပြီးတော့ရသေးရဟန်းဝဲတရားတို့တရားမြတ်ရခဲ့ဘူး။မှန်ပါတယ်သူတော်ကောင်းတို့အသက်ရှင်နေဖြစ်ပေမဲ့လည်းပဲအာသုဘတင်ညာတွေထင်လာနိုင်စရာလူလေးမျိုးရှိတယ်။တစ်ဟောရောင်နေတဲ့သူနမနေ အနေစိမ့်တွေကနေပြည်တဲ့တစိုးစိုးတစက်စက်ယူထွက်နေတဲ့လူ၃အနေစိမ့်တွေကနေသွေးတွေတစက်တစက်ယူထွက်နေတဲ့လူ၄အလိုလိုနေရင်သွားပေါ်နေတဲ့လူတဲ့ဒီလူ၄မျိုးကိုကြည့်ပြီးတော့လဲအတုပသင်ညာရနိုင်တယ်အဲဒီကနေဖောင်းနေရောင်နေဆိုတဲ့လူတော့တရားမှာဒီကနေ့ကအမတန်စူဖြိုးဝဖိုင်ဖောင်းကားနေတဲ့ ไปปู่ปู่หลูนี่ลุนเตยวะพูดได้หลูนี่อัตตุบะภาวนาชุโลใต้ก้าวน่ะเลยพระย่าฮ้อน่ะบ่เนาะอนาฤาก็นี่เตยปี่ฤดะโซโซตะเสร็จๆอยู่ถั่วนี่ล่ะก็ก็ขันธ์มาเลยชื่อนี่น่ะบ่ตั้วปอราก็ก็ပြောอยากแค่แต่ตะชู่ก็ไอ้หลูตั้วกะเลปอนี่ล่ะโกมาตั้วกะเลขอนี่ล่ะโกมาฉิดเตยซื้อหลูก็ชื่อซี้โก တချို့ကအဲ့ဒီလိုသွားလေးပေါ်နေတာကမှသဘော်လေးကမှလိုလိုနေပြုံးနေသလိုထင်ရတယ်ဆိုတော့ထင်တဲ့လူကလည်းရှိသေးတယ်လို့ဦးဇင်းတို့မြို့တစ်မြို့မှာဆရာဝန်တယောက်ကိုနေဟန်ကြော့ရှင်းပြီးတော့ရုပ်ရည်ချင်းချောမောလှပတင့်နေတယ်လို့ပြောမယ်ဆိုပြောလို့ရတယ်မြို့သမီးတယောက်သူ့မှာပြောစရာဆိုလို့သွားကလေးနည်းနည်းခေါ်နေတာပဲရှိရှိအဲ့ဒါနဲ့ဆရာဝန်တယောက်ကကြိုက်လို့လက်ထပ်ယူမယ် ဆရာကယုံလဲချောတယ်ပိုက်ဆံလဲချမ်းသာတယ်ပညာလဲတက်တယ်ငွေလဲပေါ့တယ်အဲ့တော့သူဝိနာမှာပလီပလာတီတီတာတာနဲ့မရိကညာအချောလာတွေကအမြဲတမ်းဝိုင်းဝိုင်းနေနေတာပေါ့ဒါကြောင့်ကိုနေဟန်သာကြော့ရှင်းပြီးတော့သွားလေးလေးနည်းနည်းခေါ်ရှာတယ်ဒီမင်းကလေးကသူ့အမျိုးသားကသူ့ကိုပိုလာလာလို့ပိုချစ်သွားအောင်ဆိုခေါ်နေတဲ့သွားကိုသွားဆရာဝန်နဲ့တိုင်ပင်ပြီးတော့ မခေါ်တော့သွားပြီးတော့ပြင်လိုက်တယ်သူကတော့ပူလာလာလို့သူ့မျိုးသားကအံ့ဩပြီးတော့ပူချစ်မယ်လို့ထင်ရှားတာပါဒါပေမဲ့တကယ်တကယ်တမ်းကျတော့ဈေးရုံကပြန်လာတဲ့သူ့မျိုးသားဇေယဝန်ဟာသွားမခေါ်တော့ပဲနဲ့လှနေတဲ့သူ့သားတွေကိုကြီးပြီးတော့ဒေါသဘုံထကွာရှင်းဝင်တောင်းနေဟဲ့ဘာဖြစ်လို့လဲဆိုတော့အေးတဲ့ငါကမင်းအဲ့ဒီခေါ်ခေါ်လေးကိုမှချစ်တာတဲ့ မခေါ်တော့ရင်ချစ်တော့ဘူးအဲ့ဒီလိုခေါ်ခေါ်လေးမှာကြိုက်တယ်ဆိုတဲ့လူကလည်းရှိသေးတာတကယ်တော့သွားဆိုတာအယိုးစုပါပဲအဋ္ဌိကကမ္မထန်းထဲမှာထည့်ပြီးတော့ရှုမှတ်ရမယ်မတိတော့လိုခြင်းလိုခြင်းတော့ပြုလုပ်တော့ရရှိရရှိတော့ဒုက္ခဖြစ်ကြရောအဲ့ဒီစကားလိုပဲ ပြောင်းပြန်ရည်ထင်ပြီးတော့အတုပခန္ဓာကိုယ်ကောင်းကြီးကိုပဲအတုပမသေးသေးချာချာကာကနာနာသိရပြီဆိုရင်မလို့ခြင်းတော့ဘူးမလို့ခြင်းရင်မပြုတ်လို့တော့ဘူးပေါ့မပြုတ်လို့တော့ရင်မရတော့ဘူးပေါ့မရတော့ရင်ဒုက္ခမရောက်တော့ဘူးပေါ့
Asan wegle dega, berong yang lu nampau yang ini lah. Mialau le dega, tapi mana mialau le lu siapa tau, siapa le tau bani dabe. Amale miakong le dega, lazan tongye ma, dale nama le lu, konyo lu nakhan songa, ni riban le lu, ni en la balu, dua le dega, pelat le lu, yed le lu. ไอ้โลยิ่งบอกก็อยากเช่าด้วยนี่ไม่สวยเนี่ยไอ้โลยิ่งเช่ามันนี่เบี้ยมาตั้งเวก้าเนี่ยอาตุบ้าบ้าวนะยารอบมาเลยแต่เดี๋ยวเราก็พูดมีเรื่องพูดพิจารณ์ไหมโอ้ชิชิโรมาโป้ที่เรื่องงานนั่งงานเนี่ยนูราดาสุรคนยูเลมาแล้วจะพิการจะสนิมเอาเนี่ยไม่เอาสิเกียร์ไป เชื่อใจกันได้เจนาจ้าสุรธงษ์นั่นได้เดียวเนี่ยเดียวจีเจยเนี่ยนับจองยินเนี่ยเมื่อไรก็ใส่โซ่ไปแล้วยาวใจเองานี่ตุยมุยมีบ้าอยู่เปลี่ยนวายเมื่อไรก็เงยเวลาบ้าเดือดดูปีบีตุกตุอลาบ้าโซ่เปลี่ยนเส้นหัวซ่าเชิดตาไปแล้วเอ็มบอกว่าเส้นละเฮ้ยใช่ไหมเสียดีอาจจะมาดึงดงนี่แหละเส้นเด็ดตาสุรเมื่อไรก็ อนุราชมีเรื่องสงฆ์จ้าลาลาบุรีเช่นใดตาสุรเนี่ยเมื่อไรเราดูเรื่องนั้นตรงนั้นมาแล้วนี่ก็มาเมื่อเช่นใดสงฆ์ตุยจ้าอยู่สุบาร์ลอนี่อาชีพมาลาบัดเด็ดเด็ดแต่เป็นเรื่องเช่นมาได้ตามที่เนี่ยลงยินเลยสงฆ์ยี่ยอเมื่อไรสิ่งก็พายเรามันดีบุคิดคะแนนสีแดงล้วนๆโชยโชยทั่วหลาย ยี่ดันเลยจ้าเลยยาลูกเสด็จได้ก็บาดมาเลยลูกเลี้ยจีเลยเด็กกามาเอ้ยเมื่อไรก็ยังเนาะเสมาได้ก็ยุ่งยาเลยเด็กตัวเลี้ยงยูดเย่แลมีรอดไปเลยดีพี่เจ้าเนาะเสมาได้ก็ที่ก็เสด็จได้มาที่ก็อธิการกรรมฐานโยดูกรรมฐานสิบยันปามยานีละดรอจาวีสุรตุสิเดมาอธิการอธิการโยดูจีเว โยดูจีเวโยดูจีเวลูกกรรมฐานสิ่งนี้มีดอกนี่เลยไอ้เนาะโยดูกรรมฐานก็สิ่งนี้ว่ามีอะไรบุญเลยเสด็จได้มาที่ยิ้มหานักขันลีราเรนารันเซนารีเนี่ยดองโกราเรซาดเช่นบาเรโกมาตุ้มมีโนโยดูเวโยดูเวลูกตุ้มมาเลยตัวเลยอะไรก็กรรมฐานงานนี้อาตุบาตินยาอาตุบาบาวนา กรรมฐานสิ่งนั้นได้แต่ปัจจุบันก็ยาวเลยไอ้ปัจจุบันก็เชื่อกันได้ไปแล้วอุปัตตนาเดียร์ชิมาบ่มีอะไรได้มาจากเกี่ยมาเวอาตวอกเก่งกว่ายังหันอาศิษย์มีจีแต่สูบชิดตรงมุกเก็บได้เฮ้ยเราเชื่อได้แต่เมื่อเช้าก็มีลูกยงยาอะไรได้เมื่อเกลี่ยมาแล้วอ่ะด้วยงาสิเชนีบลูชีเรสุราไม่ดีบ้าง เบี้ยวเนี่ยก็ตัวก็เลี้ยงกูไปอุปัตตนาชิมาบ่มีอะไรเด็ดเสียได้ตากันหรอยังหันอาชีพเรามาเพื่อตัวเองเฮ้ยใช่ไหมสิ่งที่เราเองอ่ะชอบตัวเองเมื่อไรเนี่ยนักกูไล่ด่าเรื่อยเลยเอาใจกันเสียได้ตากันอยู่มีนั่นแล้วเลยชีวิตไม่ใช่ใช่ไหมยาดีน่าเลยมาเมื่อไรเนี่ยอย่างนี้เพื่อตัวเราไม่ด้วยไล่ผู้ลำพยา เชื่อมยารีน่ามาเมงเลียดีเอาตัวเราไปดูลาบ่เฮ้ยเราเชื่อได้ตามนี้กันย้อนเด็กกันรอเด็กดีน่ากันเชื่อตัวเราลูกเรียกเราเมียนายเด็กเมงเลียดีแล้วยาวจานเลียดีแล้วรอหาเล่นเต็ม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 เมียนายกูแต่เกิดอะไรนะมันเมียนายจักรรอยูดูจีเด็กกูแล้วมาบอกเชื่อตัวเราไปเฮ้ยย้อนเด็ก ปมยิ่งเล็กอะไรตาบ้าเวทุรกันนู้นเปลี่ยวเลยยี่ไรเด็กเมงเลี้ยตัวก็เลี้ยวโยดูกรรมฐานสิบชั้นเนี่ยจ้าตุรกันนี่ก็โยดูเวลุมาบีเตียรูปยามีเยี่ยนนักที่ดีโลกามาสกันข้องสีไว้ตุรกันนู้นที่ชั้นมาบ้าเตอเมียนมาดานเนี่ยเนี่ยอเมียนนักที่ปะอเมียนมาบ้าเวอเมียนกูมีนายนักที่ปะ บอกว่าในขณะนั้นยังกูชุดที่ใหญ่มากกูยังจะลงด้วยนี่กูยังชุ่มเย็นมาตามมือหาแม่แม่กันกันเปียกเปียกตาตาเช่นเดียว
อโลเมอิปาเรกุเวจิบอสงฆ์อันจ่อนี่แหละชิดิตันตะเตยาตบาวะขันธ์อันเตยะเยจิตติมุริยาอ๋อนอกซ้องจ้ะรออโยสุฤยีบาระกาโลมะมันแกงๆชุญญ์ไหนเกเรด้วยจ่องตุหาติสสารีบาเมตยาโกปยัตตาถิ่นๆติ่มิ่บิเดยะหันนาโกรเมจิเยบวะโกยောက်ไหนยะไหนตี้ไหนญิ่นไหนญิ่มหมอกปุไหนเกเร တရားရှိခင်သူတော်ရှင်ပြိဿပေါင်းသူတော်ကောင်းတို့အမြင်တွေမှန်ပါမှအမှန်တွေကိုမြင်နိုင်မယ်ဆိုတာမမိပါနဲ့တရားရှိခင်သူတော်ရှင်ပြိဿပေါင်းသူတော်ကောင်းတို့အလိုလိုက်နေတဲ့မြတ်ကာလပတ်လုံးအလိုက်တွေလိုနေအောင်မယ်ဆိုတာမမိပါနဲ့အမြင်တွေမှန်လာပြီးတော့အမှန်တွေမြင်လာလို့ဘာကိုမှအလိုမလိုက်တော့လေတို့ကြောင့် ไล่ดิโลเตยามโลรอดะอัตถวะเกงกว่ายะหันนาเมียนๆบวชกูยาอ่องยอกอ่องอตุภะภาวนากรรมฐานกูสีเพี้ยนหนองมวยเยจะบาโลไตตองโนซอยินเนี่ยดีกะเนี่ยธรรมตะเบงกูคิดตะขณะเมียยะนาบาเมเตนโลกะจีกูบะโลเมียนมาตะเลอัตถวะภาวนาตันเวกะเตญญาเนอัตถวะเตญญาอัตถวะภาวนาตันเวกะญานเนญีนสันเตยะมะตะยะโพธิญาณนิพพานเตยะเยลำมาบ่ยอกบา ဒီလိုမှမဟုတ်ဘဲနဲ့ကိလေသာတဏ္ဍသမုဒယသစ္စာသံယောဇဉ်အမြင်နဲ့မြင်နေတဲ့မြတ်ကာလပတ်လုံးသင်မြင်တဲ့အတိုင်းသင်ဖြစ်မှာပါပဲ။ဂိုင်းအလုံးအသုဘဘာဝနာတသပိစကကမ္မထံစီးပြန်၍ဒီကနေ့ညဓမ္မသဘင်သိညပါအောင်စုရေ။နာယိဂောမနန္တမွေကြိုင်မြေခိုင်လာစွာကောင်းရာမမြင် สัมเมนาชีอมวยชีอยู่ชีรีละเตเจตนิตวาเลตะฤอเยตะမျိုးญีณะโสติอะโตอะบ่งชีวาตะกาอะลอดอเตยาฉิกิตุรเสนปริตตะปองตุรกองโน အမြင်တွေလည်းမှန်အမှန်တွေလည်းမြင်အလိုတွေမလိုက်လို့အလိုက်တွေမလိုတော့ဘဲနဲ့သူတော်ကောင်းများရှေးပညာရှိသူတော်ကောင်းများစံပြတော်မူရာဖြစ်တဲ့ဇန်တရားမတရားဘုရားနိဗ္ဗာန်တရားများကိုလွဲကူသောအကျင့်အလင်းမြင်သောသိဉာဏ်တို့ဖြင့်လွဲကူသောအလင်းမြင်စွာရနိုင်ရောက်နိုင်သိနိုင်မြင်နိုင်မျက်မှောက်ပြုနိုင်ကြပါစေလို့မေတ္တာပို့သဆုတောင်းပေးလိုက်ပါတယ်အားလုံးကိုယ်စိတ်နှစ်ဖြာ